အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဂျင်ဂီနဲ့တရိတ်ဆန်တွေဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတုန်းကဂျင်ဂီလို့ခေါ်တဲ့နတ်တငယ်လေးတယောက်ရှိတယ်။သူဟာပုံမြင်နိုင်ငံမှာဘရောမှမနေနိုင်တဲ့နတ်တငယ်လေးတယောက်ပေါ့။သူကနိုင်ငံကိုလာပြီးဒီကတော်ဝရီနဲ့မိတ်ဆွေဖွဲ့ခြင်းနေတာ။သူဟာတခါတုန်းကပုံမြင်နိုင်ငံကနေထွက်ခွာလာပြီးငှက်တွေနဲ့အတူလာနေခဲ့ဘူးတယ်။ပုံမြင်နိုင်ငံကငါတခါထွက်သွားဖို့အချိန်တန်ပြီလို့သူ့ကိုယ်သူပြောမိတယ်။ကောင်ကလေးတွေကောင်မလေးတွေနိုင်ငံမှာငါတွေ့မြင်ခဲ့တဲ့တရိတ်ဆန်တွေနဲ့အတူငါသွားနေခြင်းနဲ့လေ။အဲ့ဒီနေရာမှာစိုးရိမ်ရှိတဲ့သတ္တဝါတစ်ကောင်ကိုငါတွေ့ခဲ့ဘူးတယ်။အမီးရှိရှိနဲ့အမွေးထူတဲ့သတ္တဝါကလေးလည်းငါတွေ့ခဲ့တယ်။တပင်ပေါ်ခုံတလိုက်ခုံစင်းလိုက်လှုပ်တဲ့တရိတ်ဆန်တကောင်လေးရှိတယ်။ငါသူတို့အားလုံးကိုတွားတွေ့မယ်တဲ့။ဒီလိုနဲ့ကဘာကိုချင်းကြီးပြန်တန်းလာခဲ့တယ်။သူ့ရဲ့မိတ်ဆွေဟောင်းလေးဖြစ်တဲ့ရော်ဘင်ငှက်တွေကိုသူ့အရင်ဆုံးတွားတွေ့တယ်။သူ့ကိုတွေ့ရတော့ရော်ဘင်ငှက်တွေကသဘောကျသွားပြီးတပင်လေးပေါ်ကပြန်တန်းဆင်းသက်လာကြတယ်။သူတို့ကမင်းငါတို့နဲ့အတူပြန်နေတော့မှာလားလို့မေးတယ်။ချင်းကြီးကဟင်အင်းဒီတခါတော့ငါတရိတ်ဆန်တွေနဲ့အတူနေခြင်းနဲ့ငါအတွက်ဘသူတွေကောင်းမယ်လို့မင်းတို့ထင်တယ်လဲလို့မေးလိုက်တာပေါ့ရော်ဘင်ငှက်တွေကဒီတခါတော့ဘာပဲဖြစ်ဖြစ်မင်းကြမ်းတမ်းနဲ့မြေကျွတ်နေတော့အတူသွားမနေနဲ့လို့သတိပေးကြတယ်။သူကရက်ဆက်ပြီးမကောင်းဘူးအိမ်ကျွတ်ကလေးကိုပဲရှာသူကမင်းနဲ့ဆိုရင်ရွယ်တူပဲသူကမင်းကိုသူ့ရဲ့တွင်ထဲမှာနေခွင့်ပြုကောင်းပြုနိုင်တယ်ကြည်စမ်းငါတို့ရဲ့ခြုံတန်းထဲမှာကျွတ်ကလေးတယ်ဒီလိုနဲ့အိမ်ကျွက်ကလေးကိုသူတို့လှမ်းခေါ်လိုက်တယ်။သူကသူ့ရဲ့တွင်ထဲကနေထွက်လာတယ်။နတ်တငယ်လေးကိုသူကြည့်နေစမှာသူ့ရဲ့နှာခေါင်းလေးကရှုံ့ချီပွားချီလုံနေတယ်။ရော်ဘင်ငှက်အဖိုးကနှက်ခမ်းမွေဒါငါတို့ရဲ့တငယ်ချင်းဂျင်ကီပဲကွာလို့မိတ်ဆက်ပေးတယ်။သူကတရိတ်ဆန်လေးအကြောင်းအားလုံးသိနေတယ်။မင်းသူ့ကိုခေါ်သွားပြီးမင်းတီတာတွေကိုပြောပြမလား။သူမင်းနဲ့အတူနေချင်းမှာပါတယ်။နှက်ခမ်းမွေကိုဂျင်ကီသဘောကျတယ်ရှုံချီပွားကြီးလုံနေတဲ့သူ့ရဲ့နှုတ်သီးနူးညံ့ပြီးတော့အမွေးထူတဲ့သူ့ရဲ့အရေကုန်နဲ့ရှည်လျားတဲ့အမိကိုသူ့ကြိုက်တယ်။ကြွက်လေးကိုသူ့ပွတ်တက်လိုက်တယ်။နှက်ခမ်းမွေးကလည်းသူ့ကိုသဘောကျတယ်။သူကအေးသူ့ကိုငါနဲ့တူနေခွင့်ပြုလိုက်မယ်လို့ပြောတယ်။ငါတို့ပြောစရာတွေတွေ့ကြမှာပါ။ကြမ်းတမ်းတဲ့မြေကြွက်ကြောင်သူ့ကိုမင်းတို့သတိပေးပြီးပြီလားလို့မေးတယ်။ရော်ဘင်ငှက်တွေကအေးပြီးပြီပြီလို့ပြောတာပေါ့။စည်းကွက်တွေတိမ်ငက်တွေအကြောင်းလဲသူ့ကိုမင်းသတိပေးထားရင်ကောင်းမယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကကြွက်တွေကိုဖမ်းမိစားတော့ကြတော့သူ့ကိုလည်းဖမ်းမိစားတော့နိုင်နေတယ်။အဲဒီနောက်ကြွက်ကငါရဲ့တွင်းထဲကိုလိုက်ခဲ့ပါငါနေတဲ့နေရာမင်းကိုပြမင်းလို့ပြောတယ်။ဂျင်ကီကတွင်းထဲကိုကြွက်နဲ့တူဆင်းသွားတယ်။အောက်ကတင့်မြစ်တွေကြားထဲမှာသူ့ရဲ့စိန်ကြတဲ့အခန်းလေးရှိတယ်။အဲဒီအခန်းကိုမြက်ချောက်တွေရေမော်ပင်တွေနဲ့ကာရန်ထားတယ်လေ။သူကဒီနေရာကစိန်ရှိရဲ့မင်းအတွက်အနက်အသက်သိမ့်မရှိဘူးလို့ငါထင်နေတယ်ဂျင်ကီကနည်းနည်းတော့နည်းနည်းဒါပေမဲ့ဓာရီကိုငါကျင့်သားရသွားမယ်လို့ထင်ပါတယ်ဒီအခွန်တွေကဘာတွေလဲလို့မေးလိုက်တယ်ကြွက်ကဟိုအခွန်တွေလားအဲ့ဒါသစ်စိတ်အခွန်တွေလေလေစောင်းရသည်မှာအစားစားရဖို့မလွယ်ဘူးဒါပေမဲ့ငါမှသစ်စိတ်တွေရှိရင်အခွန်တွေကိုငါကြိုက်ဖက်ပြီးအထဲကအစံတွေကိုကြိုက်စားနိုင်တာပေါ့လို့ပြောပြတယ်။ဂျင်ကီကလည်းငါလည်းသစ်စိတ်ကြိုက်တယ်လို့ပြောပြီးသစ်စိတ်တစ်စိတ်ကိုကြိုက်စားလိုက်တယ်။သူစားတော့နေစင်းမှာပဲကြွက်ကလေးကသူ့ကိုပြောပြတယ်။ငါကသေးငယ်တဲ့သတ္တဝါတစ်ကောင်ပေါ့။ဒါပေမဲ့ငါထက်အများကြီးပိုပြီးတော့ကြီးတဲ့သတ္တဝါတွေများစွာရှိတယ်။ဥပမာရုံပေါ့ကွာ။သူကတော့မင်းကိုနားကျင်အောင်မလုပ်ဘူး။ဘာဖြစ်လို့လဲဆိုတော့သူကကျင်နာစိတ်ရှိပြီးမျက်ပင်တွေကိုပဲစားတာကြောင့်မလို့ပေါ့။ယုံတွေဟာသူတို့ရဲ့တွင်းနေထဲမှာနေကြတယ်တဲ့။ဂျင်ကီက"အိုး၊သူတို့ကငါတွေးကျင်လိုက်တာ။ငါမြေတွင်းတွေကိုကြိုက်တယ်"လို့ပြောလိုက်တယ်။နှက်ခမ်းမွေက"ငါမှမီးတူလို့ခေါ်တဲ့တငယ်ချင်းတယောက်ရှိတယ်။ငါသူ့ကိုမင်းကိုလိုက်ပြခိုင်းပါမယ်တဲ့။ပြီးတော့ဖြူကောင်ငဆူးလဲရှိတယ်။မင်းသူ့ကိုသဘောကျမှာပါ။သူကပိုးကောင်တွေပကြီတွေကိုစားတယ်ပြီးတော့သူကမှို့တွေကိုလည်းကြိုက်တယ်ဒါပေမဲ့မင်းတို့နားကိုတော့မကတ်နဲ့တဲ့ဂျင်ကီကဟင်အင်းငါမကတ်ဘူးသူဘလောက်စူးတက်တယ်ဆိုတာငါသတိပြုမိပါတယ်လို့ပြောတယ်
ငါအပေါက်တရားလောက်တရားစင်လောက်အစိုးမခံချင်မှဘူးတယ်နှကံမွေးကရှင်မီးဘွားနဲ့တွေ့ရအောင်လဲမင်းကိုငါခေါ်သွားမယ်သူကတပင်တွေပေါ်မှာနေတယ်သူ့မြေကြီးဘော်ကိုဆင်းလာမှသူ့ကိုငါတွေ့ရတယ်လောလောဆယ်တော့သူငါကိုတိတ်သဘောမကျဘူးဘာဖြစ်လို့လဲဆိုတော့ဆောင်းရသည့်အတွက်သူ့ဝတ်ထားတဲ့သစ်စီတွေကိုငါခိုးယူသွားခဲ့ပြီလို့ပေါ့ဒါပေမဲ့အဲ့ဒါတွေဟာသူ့ရဲ့သစ်စီတွေဆိုတာကိုငါမှမသိခဲ့ပဲကိုလို့ပြောပြတာပေါ့ဂျင်ဂီက"အိုးမင်းသူ့ရဲ့သစ်စီတွေကိုမယူသင့်ဘူးကွာမင်းတခြားဘသူကိုတီးသေးလဲ"လို့မေးတယ်။နှကံမွေးက"ဖားကြီးမောင်ခုံနဲ့ဖပြုတ်ငထွားလို့ရှိတယ်"လို့ပြောတယ်။သူတို့တွေဟာခင်မင်းရာကောင်းတဲ့တရဝါတကောင်မှမွေးကြီးငလျှောကတော့ဘလို့လဲမသိဘူး။သူငါကိုစားမှငါအမြဲကြောက်နေရတယ်။ဒါပေမဲ့မင်းကိုတော့သူစားလိမ့်မယ်လို့ငါမထင်ဘူးတဲ့။ပြီးတော့မြေခွေးငနီလည်းရှိသေးတယ်။ဂျင်ဂီကဒါပေမဲ့သူ့မင်းကိုစားကောင်းစားလိမ့်မယ်ပြီးတော့အနာကိုငါတို့တိတ်နီနီကက်ကက်သွားလို့မဖြစ်သေးဘူး။ကဲလာဟဲ့နှကမ်းမွေမိတို့ကိုငါတို့သွားရှာကြရအောင်နေ။နှကမ်းမွေကဂျင်ဂီကိုသူ့နဲ့တွေ့ဖို့ခေါ်လာတဲ့အချိန်မှာတော့ယုံကလေးမိတို့ဟာတခြားယုံတွေများစွာနဲ့တောင်ကုန်းဘေးမှာကစားနေခဲ့တယ်။ယုံတွေကဂျင်ဂီကိုတိတ်မီနာနဲ့တပြိုင်နက်ကြောက်လန့်ကုန်ကြတယ်။သူတို့ဟာယုံနဲ့တပ်တငယ်လေးတွေကိုတွေ့မြင်နေကြမဟုတ်ဘူးလေ။အသက်ကြီးနေတဲ့ယုံတကောင်ကတော့မြေကြီးကိုနောက်ခြေထောက်တွင်းနဲ့ရက်ထုံနေကြတယ်။နှကံမွေက"အိုးဖရားရေဒါဟာတခြားယုံတွေကိုသူတို့ရဲ့မြေရင်းစီပြေးဖို့အချက်ပြနေတာပဲ"လို့ပြောလိုက်တယ်။သူတို့ကိုကြည့်ပါအောင်နဲ့ယုံတွေဟာသူတို့ရဲ့ဖြူဖွေးတဲ့အမီးတွေကိုနှိမ့်ချီမြင့်ချီလှုပ်ရမ်းလျက်ထွက်ပြေးတာကိုဂျင်ဂီတွေ့မြင်လိုက်ရတယ်။မကြခင်မှာပဲသူတို့အားလုံးမရှိကြတော့ဘူး။နှကံမွေကမြေရင်းတစ်ခုစီကိုပြေးသွားရင်မီးတို့ရေးလို့အော်ပြောလိုက်တယ်။မကြောက်ပါနဲ့ကွာ။ဒါငါတငယ်ချင်းတယောက်ပေါ့။ပြန်လာပါလေ။ယုံတကောင်ကတွင်းဝါကနေခေါင်းပြူထွက်လာတယ်။ရှင်လျားနှုံးညံ့တဲ့နေရွက်တွေကိုဂျင်ဂီကသူ့ရဲ့လက်နဲ့လှမ်းပြီးတော့တို့ထီလိုက်တယ်။ပြီးတော့"အိုးမင်းကချစ်ဖို့ကောင်းလိုက်တာ"လို့ပြောတယ်။မီးတို့ငါနဲ့မိတ်ဆွေလို့ပါကွာ။ငါကနှစ်တငယ်လေးတယောက်ပါ။ထွက်ခေစမ်းမှမင်းကိုငါကြည်စမ်းပါရစေတဲ့။ယုံကတင်းထဲကထွက်လာပြီးဂျင်ဂီကိုနမ်းကြည့်တယ်။သူ့ရဲ့နှာခေါင်းဟာနှာခေါင်းမွေးရဲ့နှာခေါင်းလိုရှုံ့ကြည့်ပွားကြည့်ဖြစ်နေတယ်။သူက"မင်းမှာတောင်ပန်တွေရှိပါလား"တဲ့။ဒါပေမဲ့မင်းကမဟုတ်ပါဘူးတဲ့။မင်းရဲ့နှရွက်ကတော့ငါမြင်ဘူးတမျှထဲမှာအရှိဆုံးပဲ။အမီးကတော့အတိုဆုံးပဲပေါ့လို့ပြောလိုက်တယ်။ပြီးတော့အမွေးတွေကလည်းအနူးညံ့ဆုံးပဲတဲ့။ယုံကလည်းရည်တယ်။ငါရဲ့နောက်ချောက်တွေကိုကြည့်စမ်း။ဘလောက်ရှည်ပြီးတန်ပါသလဲတဲ့။ဒီကြောက်တွေနဲ့ငါမြ мян ပြေးနိုင်တယ်ငါမှာမြေကြီးတွေတူဖို့တန်မာတဲ့ခြေသေးတွေလည်းရှိတယ်ဒီတောင်ကုန်းမှာမြေရင်းတွေကိုငါကူညီပြီးတော့တွင်တူပေးမယ်လို့ပြောတယ်ဂျင်ဂီကတော့တကယ်ကိုစိတ်လှုပ်ရှားစွာနဲ့မင်းရဲ့တွင်တဲ့ကိုငါဆင်းလာလို့ရမလားလို့မေးလိုက်တယ်ငါကိုခေါ်စမ်းပါတယ်မိတို့ကကောင်းပြီလေလို့ပြောပြီးတွင်တဲ့ကိုဆင်းဖို့နောက်ပြန်လှည့်လိုက်တယ်ဂျင်ဂီကနှကမ်းမွေလိုက်မလားလို့မေးတယ်ကျကငါဒီကစောင့်နေမယ်လို့ပြောတယ်။ဒီလိုနဲ့ဂျင်ဂီဟာမှောင်မဲပြီးတော့ကျင်းမြောင်းတဲ့တွင်တဲ့ကိုမိတို့နဲ့အတူဆင်းသွားတယ်။သူကမိတို့ရှေ့လျားတဲ့မင်းရဲ့နေရွက်တွေကိုမင်းပါလို့တလဲ။အပေါ်ခေါမိုးကိုသူတို့ဝင်မတိုက်ကြဘူးလားလို့မေးလိုက်တယ်။မိတို့က"အိုးမတိုက်ပါဘူး။သူတို့တွေကအလွန်ကိုကွင်းညွတ်လွယ်တာကွာ။ကြည့်အရာတွေကိုငါကွင်းညွတ်ပြီးနောက်ကျောမှဒီလိုကတ်ထားလို့ရတယ်။ဒီလှိုင်းကောင်းကမရှိဘူးလား။ကြည့်လိုင်ကောင်းတစ်ခုကတောင်ကုန်းရဲ့တခြားတစ်ဖက်ကိုသွားတယ်။ဒီလိုင်ကောင်းတစ်ခုကငါတို့လာခဲ့တဲ့တောင်ကုန်းဘေးစီကိုပြန်သွားတယ်။ပြီးတော့ဒီတစ်ခုရယ်။ဂျင်ဂီက"ဖယားရေမင်းသာငါ့ကိုထားခင်ရင်တော့ငါလမ်းမြောက်သွားမှာပဲ"လို့အော်ပြောလိုက်တယ်။မင်းမြင်မြင်သွားရင်ငါကြံရင်နိုင်ခဲ့တာကြောင့်မင်းရဲ့အမိကိုငါဆွဲထားရမလားမိတို့လို့မေးလိုက်တယ်။မောင်မဲနေတဲ့နောက်လိုင်ကောင်းတစ်ခုတည်းကိုသူတို့ဆင်သက်သွားကြတယ်။ဂျင်ဂီကမိတို့ကိုဆွဲထားတယ်။ဂျင်ဂီကမိတို့မင်းနောက်ထပ်ယုံတကောင်ကိုတွေ့ရင်ဘာလို့မလဲလို့လှမ်းမိတယ်မင်းဘရောမှကြော်ဖြတ်လို့ရမှာမဟုတ်ဘူးတဲ့မိတို့က"အိုးကြော်ဖြတ်တဲ့နေရာကိုမင်းသတိမပြုမိဘူးလားအခုကြော်ဖြတ်တဲ့နေရာတစ်ခုစီကိုငါတို့ရောက်လာပြီတခြားယုံတကောင်လာနေတာကိုငါကြားရတယ်ဒီတော့သူကြော်ဖြတ်ထားတဲ့အထိငါတို့ဒီနေရာမှာနေကြမယ်တဲ့လှိုင်းကောင်းနည်းနည်းပူကျတဲ့နေရာစီကိုသူတို့ရောက်လာကြတယ်ချက်ချင်းဆိုသလိုပဲတခြားယုံတကောင်ရဲ့ခြေတန်းကိုမိတို့ကြရတယ်။ကြော်ဖြတ်တဲ့နေရာမှာသူ့ကြော်ဖြတ်သွားလို့ရတဲ့နေရာရှိတယ်။
ချင်းကြီးကကြော်ဖြတ်တဲ့နေရာထားတာတိတ်ကောင်းတဲ့စိတ်ကူတစ်ခုပဲတဲ့ကဲမိတို့မှောင်မဲနေတဲ့မြေတွင်းကိုငါအခုညီငွေလာပြီကွာနေရောင်ကြီးကိုငါတစ်ခါပြင်မြင်ကျင်လာပြီနှကမ်းမွေးကိုငါတို့ထားခဲ့တဲ့နေရာစီကိုမင်းငါကိုပြန်ပို့ပေးနိုင်မလားလို့မေးလိုက်တယ်မိတို့ကမင်းကိုငါရုံနဲ့ရရှိနေတွေ့ရအောင်ခေါ်သွားမယ်သူကငါရဲ့ညီကိုတဝမ်းခွဲပါသူကလဲခွင်းထဲမှာနေတယ်ဒီလမ်းကသွားရမယ်ငါရဲ့အမိကိုကင်ထားတယ်နောက်ထပ်မြေရင်းတွင်တဲ့ကိုသူတို့ဆင်းသွားကြတယ်ပြီးတော့တခုအပေါ်ပြန်တက်ကြတယ်နေအလင်းရောင်ကိုချင်းကြီးရုတ်တရက်တွေ့မြင်ရပြီးနှကမ်းမွေးနာကိုသူတို့ပြန်ရောက်လာကြတယ်အဲဒီနောက်မီတိုဟာသူတို့ကိုတောင်ကြီးကလေခွင်းနေစီကိုခေါ်သွားပြီးရုံနရရွှေကိုလှမ်းခေါ်လိုက်တယ်ရုံနရရွှေကလည်းအလျင်မြန်ဆုံးအရှိန်နဲ့ကဆုံပုတ်ပြေးလာတယ်သူမှအလွန်ရှည်မားပြီးတော့ကြီးမားတဲ့နရွက်တွေရှိတယ်သူကမီတိုထပ်ပို့ပြီးတော့ခြေထောက်ရှည်တယ်သူကမင်္ဂလာပါနတ်တငယ်ကိုအရင်ကငါတကားမှမမြင်ခဲ့ဘူးဘူးငါသူ့ကိုငါရဲ့အိမ်စီခေါ်သွားခဲ့ပြီးပြီလို့မိတို့ကပြောပြတယ်အဲ့ဒီအိမ်ကိုသူသိကြိုက်မယ်လို့ငါမထင်ဘူးမင်းရဲ့အိမ်ကိုကြည့်ရအောင်သူ့ကိုခေါ်သွားပါနရွက်ရှိတယ်ဒါပေမဲ့ဂျင်ဂီဟာနရွက်ရှိရဲ့အိမ်ကိုလည်းသိမကြိုက်ဘူးအဲ့ဒါဟာလေကွက်အလဲခေါင်းတက်ကမြေတွင်းချိုင်လေးတစ်ခုတသာပဲပေါ့ဂျင်ဂီကငါဒါကိုတော့အိမ်လို့မခေါ်ချင်ဘူးဒါကလေနဲ့မိုးလာတဲ့ဘက်ကိုမျက်နှာမူနေတယ်။ဒါကလုံးဝတတောင့်တတာရှိမှမဟုတ်ဘူး။နှကမ်းမွေးအိမ်ကိုတော့ငါအတော်လေးသဘောကျတယ်။ရန်သူတွေလာရင်မင်းပါလို့မလဲနေရွက်ရှိ။ဒီနေရာဟာမင်းကောင်းကောင်းမလုံခြုံဘူးလို့ပြောတာပေါ့။နေရွက်ရှိကငါပါလို့မလဲဆိုတာမင်းကိုပြမယ်လို့ပြောပြီးရုတ်တရက်ထားခဲ့ပြီးလေခွင်းနေတဲ့ကိုပြေးသွားတယ်။သူဟာလေရဲ့လျင်မြန်မှုမျိုးနဲ့ပြေးသွားတယ်။ဘသူမှဒီလောက်နေမြန်စွာပြေးတာကိုဂျင်ဂီမတွေ့ခဲ့ဘူးဘူးသူအရီလိုမြင်လိုက်ရတော့အတော့ကိုပင်ပန်းနှွမ်းနေသွားတာပေါ့သူကနှကမ်းမွေးကိုမင်းရဲ့တွင်စီကိုတွားပြီးအနားယူကြရအောင်လို့ပြောလိုက်တယ်မင်းရဲ့အိမ်ကိုငါအကောင်းဆုံးဖြစ်အောင်လုပ်ပေးမယ်တဲ့အရီညာမှာတော့ဂျင်ဂီဟာနှကမ်းမွေးရဲ့နှွေးထွေးတဲ့အမွေတွေကိုတွေ့မိလျက်ကောင်းကောင်းနားယူခဲ့ရတယ်နောက်ထပ်တစ်စီကိုသူကျင်တဲ့အာရစွာစားတော့လိုက်တယ်မနေ့အချိန်ကိုရောက်လာတဲ့အခါမှာတော့နှကမ်းမွေးရဲ့တငယ်ချင်းတွေကိုသူ့သွားကြည့်ခြင်းစိတ်တွေဖြစ်ပေါ်လာမိတာပေါ့သူကရှင့်မီဖွားကိုသွားတွေ့ရင်ဘနဲ့လဲလို့မေးလိုက်တယ်နှကမ်းမွေးကကောင်းပြီလေဒါပေမဲ့သူငါ့ကိုစိတ်ဆိုးကောင်းစိတ်ဆိုးလိမ့်မယ်တဲ့သူတို့အတွင်းထဲကထွက်ကြပြီးတော်ရဲကိုသွားကြတယ်သူကဟိုမှာကြည့်စမ်းဟိုတစ်ပင်ပေါ်မှာထိုင်နေတယ်သူစီကိုပြန်တက်သွားပြီးစကားပြောပါလားတဲ့ဒီလိုနဲ့ဂျင်ဂီဟာအပေါ်ကိုပြန်တန်းတက်သွားပြီးအမီးဖွာနေတဲ့ရှင်ဘီမှာထိုင်လိုက်တယ်။ရှင်ကလှပတဲ့သတော်ဝါတစ်ကောင်ကွယ်။နောက်ခြေထောက်ဒီပေါ်မှာထိုင်နေပြီးရှေ့လက်နှစ်ဖက်နဲ့ကင်ထားတဲ့သစ်စီကိုစားနေတယ်။ရှင်ကဟယ်လိုနတ်ငယ်လေးကိုအရင်ကငါတကားမှမတွေ့ဘူးပါဘူး။မင်းငါနဲ့အတူနေမလား။ဒီတပင်းထဲမှာငါတွင်းကောင်းကောင်းရှိသေးတယ်။တွင်းကကြီးမားပြီးအကာရံတွေနဲ့ကောင်းကောင်းလှုပ်ထားတယ်။ဆောင်းရာဒီမှာငါဒီမှာအိတ်တယ်လို့ပြောပြတယ်ဒီနေရာကဇင်ရှိတယ်ငါရဲ့အမိနဲ့ငါကိုကိုဆောင်းတထဲလို့ပတ်ထားလိုက်တယ်လို့ပေါ့ဂျင်ဂီကဒါတိတ်ကောင်းတဲ့ဆောင်းဖြစ်မှာပဲအရင်လိုအမိကိုငါကြိုက်တယ်ငါမအိတ်ခင်မှာအုံနောက်ကိုတော့အသုံးပြုရတယ်လို့ရှင်လေးကပြောတယ်ငါကလုပ်တယ်ဆိုတာမင်းသိတယ်မဟုတ်လားငါအိယာကနိုးထလာရင်စားလောင်လာမယ်ဒီတော့တစ္ဆေတွေအများကြီးကောက်ယူစုဆောင်ပြီးငါအိယာကနိုးရင်စားနိုင်အောင်ဟွက်ထားရတာပေါ့တဲ့ဂျင်ဂီကလည်းအေးငါသိတယ်နှကမ်းမင်းငါကိုပြောပြတယ်လို့ပြောလိုက်တာပေါ့မိဖွားဟာချက်ချင်းဒေါသဖြစ်သွားပြီးဘာမင်းအဲ့ဒီတခိုးကြွက်ကလေးနဲ့မိတ်ဆွေဖြစ်နေသလားလို့ပြောတယ်မိတ်ဆွေဖြစ်နေရင်တော့မင်းကိုငါရိုက်ရလိမ့်မယ်တဲ့ဒါပေမဲ့ဂျင်ဂီကအရိုက်နဲ့ခံရအောင်စောင့်မနေတော့ဘူးကြီးမောရင်လည်းလေထဲကိုပြန်တက်သွားပြီးနှကမ်းမွေးနာကမြေပြင်ပေါ်ကိုဆင်းရင်တခြားနောက်တစ်ကောင်ကိုသွားတွေ့ကြရအောင်လို့ပြောလိုက်တယ်။နှကမ်းမွေးကဖြူကောင်ဆိုရင်ဘယ်နဲ့လဲတဲ့။သူတနည်းအားကိုသွားနေတယ်လို့ငါထင်တာပဲလို့ပြောတယ်။ဖြတ်ကျော်သွားတဲ့ကြွက်တစ်ကောင်ကိုသူကဟေ့ငဆိုးကိုမင်းတွေ့သလားလို့လှမ်းမေးလိုက်တယ်။အဲဒီကြွက်ကသူဟိုဘက်မြောင်ထဲမှာအိပ်ပျော်နေတယ်လို့ပြန်ပြောတယ်။ဒီတော့ဂျင်ဂီနဲ့နှကမ်းမွေးတို့ရေမြောင်စီကိုသွားကြတယ်။ရေမြောင်တွေကထူးဆန်းတဲ့အတန်တန်ထွက်ပေါ်လာတယ်။နှကမ်းမွေးကဒါငဆူပဲ။သူဟောက်နေတယ်။သူအိပ်ပျော်ရင်မကြခဏဟောက်တတ်တယ်။သူအယံကိုကွေးထားပြီးနှကောင်းကိုလက်နှစ်ဖက်ကြားထဲထိုးထည့်လို့ဟောက်တယ်လို့ငါထင်တယ်လို့ပြောတာပေါ့
တရွတ်အဟောင်းနေစုပုံထားတဲ့နေရာစီကိုရောက်လာကြတယ်။အဲ့ဒီအပုံအောက်မှာငဆူးဟာစူးပေါ်လုံးလေးတစ်လုံးလိုကွေးနေပြီးအိမ်မော်ကြနေတယ်။နှကံမွေကသူ့ကိုအော်ဟစ်ခေါ်လိုက်တဲ့အခါသူ့အိမ်ယာကနိုးလာတယ်။စူးတွေရှိတဲ့တကိုယ်လုံးကိုသူ့တစ်ဖြည်းဖြည်းဆက်လိုက်ပြီးဂျင်ဂီကိုစိုက်ကြည့်လိုက်တယ်။ဂျင်ဂီက"အိုး၊မင်းကသဘောကျစရာကောင်းတာပဲ။မင်းရဲ့နှုတ်သီးရဲ့တောက်ပတဲ့မျိုးလုံးတွေရဲ့ပြီးတော့မင်းရဲ့တူတောင်းတဲ့ခြေထောက်တွေရဲ့ကိုငါကြိုက်တယ်"ပြဲကြည်စံဖြူကောင်းမင်းဘလောက်မြင်မြင်ပြီးနိုင်တယ်လဲဆိုတာငါကြည့်ပါရစေတဲ့ဖြူကောင်းကပြေးတယ်နိုင်ရင်လက်တန်လဲတယ်လို့သူ့ဖက်ချာလဲလှည့်ပြေးတယ်ဂျင်ဂီကသူ့ကိုကြည့်ပြီးတော့ရီတယ်ဖြူကောင်းကပြန်လာပြီးဂျင်ဂီအနာကိုတိုးကပ်သွားတော့ဂျင်ဂီက"အိုးမင်းရဲ့စူးတွေငါ့ကိုစူးကုန်ပြီမင်းဘာလို့စူးတွေကိုဝတ်ထားရတာလဲ"လို့អော်ပြောတယ်ဖြူကောင်းကငါအစားမခံရအောင်လို့ပေါ့ကွာတဲ့စူးတွေကိုဘသူစားချင်မှလဲလို့ပြောပြီးခြေလန်းကျဲကြီးတွေနဲ့သူထွက်သွားတယ်။အဲဒီနောက်ခြုံနှမ်းအောက်ကနေရွေလျားတိတ်ဆိတ်တဲ့သတ္တဝါတစ်ကောင်ထွက်လာတယ်။ရှည်လျားလုံးအားကြီးတာကြောင့်သူဘရောမှအဆုံးသတ်မှမဟုတ်ဘူးလို့တော့ဂျင်ဂီတွေးလိုက်မိရဲ့။နှကံမွေကခြုံဘိုးတစ်ခုနောက်ကိုဝင်ပြီးအဲ့ဒါမွေကြီးငှျော်ဖို့သူကအနေရမရှိဘူး။သူကရင်အစိမ့်မတက်ဘူး။သူကမျက်ရှုံးမွေတစ်ကောင်မှဒါပေမဲ့သူငါ့ကိုညစာလှုပ်ရှားမှဆိုတာကြောင့်ငါသူ့ကိုအမြဲကြောက်လန့်ရတယ်လို့ပြောလိုက်တယ်။ဂျင်ဂီကငျျောကိုမင်းရဲ့သွားပုံကအံ့ဩဖို့ကောင်းနေမင်းမှာခြေထောက်မရှိဘူး။ဒါပေမဲ့မင်းကလို့လမ်းမြန်မြန်ရှောင်းနိုင်တယ်။မင်းမမာနေသလဲလို့မေးလိုက်တယ်။မွေကငါကွင်းမြင်ထဲမှာနေဘူးစားလှုံနေရတာကိုသဘောကျတယ်။ဒါပေမဲ့အခုငါပိုက်စားနေတယ်။ဒါကြောင့်ဖားတကောင်လောက်တွေ့မလားလို့ရေကန်စီငါသွားတော့မယ်။နိုင်ရီကူးပြီးတော့တကောင်ဖမ်းမယ်လို့ပြောလိုက်တယ်။ဂျင်ဂီကဖះရရေမင်းရီကူးနိုင်သလားလို့အကြီးကုံတွေရှိရဲ့မွေရဲ့တကူလုံးကိုကြည့်ပြီးတော့မေးလိုက်တယ်။မွေကလည်းကူးနိုင်တာပေါ့တဲ့။ရီကိုငါကြိုက်တယ်။မင်းငါနဲ့အတူလိုက်ချင်းသလား။ငါကအစိမ့်မရှိတော့မင်းကြောက်ဖို့မလိုပါဘူး။ငါညီချက်မွေမှာတော့အစိမ့်ရှိရဲ့။ဒီတော့သူ့ကိုတတိထား။သူကကြိုက်တတ်တယ်။သူ့ရဲ့သွားအောက်ခြေတွေမှာအစိမ့်ရေတွေရှိတယ်။မင်းငါနဲ့လိုက်ခဲ့ပါမင်းအတွက်အန္တရာယ်မရှိပါဘူးတဲ့ဂျင်ဂီကမလိုက်ချင်ဘူးကွာမင်းရဲ့ညီချက်မွေးကိုငါတွေ့ရင်တွေ့ရလိမ့်မယ်ငါနှကမ်းမွေးနဲ့ပဲသွားတော့မယ်တဲ့ဒီလိုနဲ့သူဟာတရဝါမျိုးမျိုးကိုတွေ့ရတဲ့အတွက်အလွန်ကျဉ်တဲ့မိလျက်နှကမ်းမွေးနဲ့အတူအိမ်ကိုပြန်သွားတယ်အဲဒီနှွေဦးရာသီနဲ့နှွေရာသီမှာဂျင်ဂီသဘောကျစရာတွေနဲ့တွေ့ကြုံရတယ်ကျေးလက်တဝိုင်မှာရှိရဲ့တရိစံနေအားလုံးကိုသူတွေ့ရတယ်ဖားနဲ့ဖပြုတ်ကိုသူအလွန်သဘောကျတယ်။မင်းတို့တွေကအတော့ကိုတူကြတာပဲတဲ့။သူတို့နဲ့သူတွေ့ဆုံတဲ့အခါသူကပြောတယ်။ဒါပေမဲ့ဖားကရီပြီးမင်းရဲ့မျက်လုံးတွေနဲ့တတိချာချာကြည့်စမ်းပါ။ငါရဲ့စိမ့်ဖန်ဖန်ကိုလုံးကိုကြည့်စမ်းပါ။စိုးစွတ်ပြီးနူးညံ့နေတာပဲ။လေထဲမြင့်တက်သွားအောင်ခုန်နိုင်တဲ့ငါရဲ့ခြေထောက်တွေကိုလည်းကြည့်ပါအောင်နဲ့။သူကရုတ်တရက်အမြင်ကြီးထခုန်လိုက်တော့ဂျင်ဂီလန့်သွားတာပေါ့။သူရဲ့နားကိုတစ်ခါပြင်ကြလာတယ်။သူကငါရဲ့ဝမ်းကွဲကြီးဖပြုတ်ရဲ့ကိုလုံးကိုကြည်ပါအောင်သူရဲ့အေးပြားက၆သိပြီးကြမ်းထော်နေတာကိုကြည်စမ်းပါပြီးတော့သူဖြည်းဖြည်းကလေးလမ်းလျှောက်တာကိုကြည်ပါအောင်သူငါလိုမခုံနိုင်ဘူးနင်းနေကိုကိုပဲဟုတ်တယ်မလားဖပြုတ်လို့လမ်းမေးလိုက်တယ်ဖပြုတ်ကသူ့ရဲ့မျက်လုံးတွေကိုဖွင့်လိုက်တယ်ငါကနှီးကွေးရဲ့ဒါပေမဲ့ငါရဲ့ရင်သူတွေကိုငါမကြောက်ဘူးငါငြိမ်မိပြားနေလိုက်ရင်ရှင်နှုံးတုံးနဲ့ဘလောက်တူတယ်လဲဆိုတာကြည်စမ်းနေအရာမှန်နေသူရှင်နှုံးတုံးနဲ့တတိယရဲတူနေတယ်ဖပြုတ်နဲ့လုံးဝမတူတော့ဘူးသူကဆက်ပြောတယ်ပြီးတော့ရန်သူတွေကိုငါ့ကိုတွေ့မြင်ရင်ကြိုက်ရင်အရသာဆိုးွားတဲ့အရေးတွေကိုငါရဲ့နောက်ကနေငါတုံထုတ်လိုက်တယ်ဘသူမှငါ့ကိုဒုတိယကြိမ်ထပ်မကြိုက်ကြတော့ဘူးကဲဖားကတော့ငါကတော့အမြင့်ကြီးခုံပြီးရန်သူတွေကိုရှောင်တယ်လို့ပြောပြီးတခါအမြင့်ကြီးခုံလိုက်ပြန်တယ်ပြီးတော့ဂျင်ဂီဝေးမှာတူထိုင်လိုက်တယ်ပိုးကောင်ကြီးတကောင်ကအနီးနားကနေတဝီဝီမီးပြီးဖြတ်ကျော်သွားတယ်။ဂျင်ဂီကသူ့ကိုလက်နဲ့ဝှင့်ရမ်းချောက်လက်မဖြစ်နိုင်ခင်မှာပဲဖားကရှင်လျားတဲ့သူ့ရဲ့ရှာကိုထုတ်ပြီးရှာအဖျားနဲ့ပိုးကောင်ကိုဖမ်းယူပြီးတော့မြူချလိုက်တယ်။ပိုးကောင်မရှိတော့ဘူး။ဂျင်ဂီကဖះရရေမင်းမလိုလုံလိုက်တာလေ။ပိုးကောင်တကောင်ကိုငါဒီလိုရှာနဲ့မဖမ်းနိုင်ဘူးလို့ပြောတာပေါ့။ဖားကငါလိုရှာမျိုးဒါမှမဟုတ်ဖပြုတ်လိုရှာမျိုးမင်းမရှိရင်မင်းဖမ်းနိုင်မှာပါကြည့်ရှာကငါတို့ရဲ့ပါးစပ်ရှိမှကတ်နေတာကွာပါးစပ်နှောက်မှမဟုတ်ဘူးပြီးတော့ရှာကစေးထန်နေတယ်ငါရှာကိုဒီလိုထုတ်လိုက်ပြီးပိုးကောင်ကိုဖမ်းလိုက်တာပဲတဲ့
ဂျင်ဂီကစောစောတုန်းကမင်းငါရဲ့နှာခေါင်းကိုဖမ်းမိတော့မလို့မင်းတတော်ရိုင်းတာပဲလာဟေးနှာခေါင်းမွေးသွားကြစို့တယ်ကြမ်းကြုတ်တဲ့မြေကျွက်ကိုဂျင်ဂီတွေ့မြင်ပြီးတော့ပုံကွယ်နေကြရတယ်သူဟာကြီးမားတဲ့ကြွက်အင်ကြီးနဲ့တူတယ်သူ့မှာခြုံထက်တဲ့သွားတွေနဲ့ရှည်လျားတဲ့အမီးတွေရှိတယ်သူ့ကိုဂျင်ဂီကြောက်တယ်အမီးဖွာတဲ့အမီးနဲ့အနီရောင်ရှိတဲ့ခွေးတစ်ကောင်လိုပုံစံရှိတဲ့အနီရောင်မြေခွေးကိုလည်းဂျင်ဂီတွေ့မြင်ရတယ်မြေခွေးကိုတည်တဲ့အခါရုံတွေအားလုံးထွက်ပြေးသွားကြတယ်ဂျင်ဂီလည်းပုန်းနေတာပေါ့မြေခွေးတွေဟာရုံတွေကိုကြိုက်ရင်လက်ငယ်လေးတွေကိုလည်းစားကျင်ကြလိမ့်မယ်လို့သူတွေ့မိတယ်သူဟာမိတ်ဆွေတွေအများကြီးဖွဲ့ခဲ့တယ်ရုံရဲ့ရှင်ရဲ့ဖားရဲ့ဖပြုတ်ရဲ့စသဖြင့်ပေါ့ကြွက်ကလေးတွေအားလုံးကိုသူသဘောကျတယ်မွေကြီးငှရှောကိုလည်းသူသဘောကျတယ်ဒါပေမဲ့ဂျက်မွေကိုတော့သူကြောက်တယ်အရင်နောက်အေးဆက်တဲ့ကာလကိုရောက်လာတယ်နှကမ်းမွေကသူ့ရဲ့တွင်ထဲမှာခွေနေပြီးအနှွေးရရအောင်ကြိုးစားနေတယ်ငဆူးကတော့တင်ရွက်၆တွေကိုရေမြောင်းမေကသူ့ရဲ့တွင်စီယူသွားပြီးတွင်ထဲမှာတင်ရွက်၆တွေခင်းလို့အိမ်မောကြသွားတယ်ဖပြုတ်ကတော့အောက်မှာပုန်းခိုးဖို့နေရာရှိတဲ့ကြောက်တုံးတုံးကြီးကိုရှာတယ်သူကကြောက်တုံးအောက်ကိုဝင်သွားပြီးအိပ်ပျော်သွားတယ်ဖားကတော့ရေကန်စီကိုခုံသွားပြီးအထဲကိုခုံဆင်းလို့ရေကန်အောက်ခြေကရွှွန်နှွန်စီကိုကူးခတ်သွားတယ်။အဲ့ဒီနေရာမှာသူ့ပုံအောင်ပြီးအိပ်ပျော်သွားတယ်။မွေကြီးငှျောကတော့တပင်အခေါင်းပေါက်တစ်ခုကိုရှာတယ်။သူ့ရဲ့ညီကိုမောင်နှမတွေကိုအကုန်ခေါ်ပြီးနင်းနေထွတ်ထွတ်ဖြစ်အောင်သူတို့အားလုံးခွေနေကြတယ်။အိမ်မောကြသွားကြတာပေါ့။ဂျင်ဂီဟာအတူတူကစားဖို့အတွက်အကောင်တွေအများကြီးရှာလို့မရတော့ဘူး။ရှင်မီးဖွာတော့မှအလွန်အေးဆက်တဲ့တနေမှာသူ့ရဲ့တွင်ထဲမှာသွားအိမ်နေပြီးကစားဖို့ထွက်မလာတော့ဘူးမြေကျွက်ကတော့စာလောင်ပြီးခတ်တန်းနေတယ်အနီရောင်မြေခွေးကတော့အနီနာမှာရှောက်သွားနေတယ်ဂျင်ဂီဟာမကြာခဏပုန်းနေရတာကိုမကြိုက်ဘူးရှင်ရဲ့တပင်ပေါ်ကိုပြန်တက်သွားပြီးရှင်နဲ့အတူခွေနေရမလားလို့တွေးမိတယ်ဒါပေမဲ့ဟင်အင်းငါမနေဘူးတဲ့အခုငါရဲ့တငယ်ချင်းအများစုလုံနေကြသလိုအစားလုံးဝမစားပဲတရက်ပြီးတရက်ငါအိတ်နိုင်မှာမဟုတ်ဘူးဆိုတာငါသိတယ်။ငါပြင်းရည်ပြီးတော့စားလောင်နေလိမ့်မယ်။မြေကျွတ်နဲ့မြေခွေးရဲ့ဖန်စီချင်းခံရမှာကိုလည်းငါကြောက်တယ်။ဆောင်းရတီကြရင်ငါပုံမြင်နိုင်ငံကိုပြန်သွားတာပူကောင်းလိမ့်မယ်လို့တွေးမိတယ်။ဒီလိုနဲ့သူဟာနှကမ်းဝေးကိုနှုတ်ဆက်စကားသွားပြောတယ်။နှကမ်းဝေးဟာမိဘွားရဲ့ဟွက်ထားတဲ့တဆေတွေကိုနောက်တစ်ချိန်ထပ်ကိုစားနေပြန်တယ်။တတော်ဆိုးတဲ့နှကမ်းမွေးပေါ့ဂျင်ဂီကနှုတ်ဆက်ခဲ့ပါတဲ့နှကမ်းမွေးဆောင်းရာသီအတွက်ငါအင်ကိုပြန်တော့မယ်ဒါပေမဲ့နှွေရာသီကျရင်တော့ငါဒီကိုတစ်ခါပြန်လာခဲ့မှာပါငါကိုမမေ့ဘူးမဟုတ်လားလို့မေးတယ်နှကမ်းမွေးကမမေ့ပါဘူးမင်းငါနဲ့အတူလာနေအောင်မလားလို့မေးတယ်ဂျင်ဂီကဟင်အင်းငါတော့အဲ့ဒီလိုမထင်ဘူးငါငှက်တွေတရိစံတွေနဲ့နေခဲ့ဖို့ပြီနောက်တစ်ခါဆိုရင်တော့ငါပန်းတွေနဲ့အတူနေပြီးသူတို့ရဲ့လှုပ်ဝက်ချက်တွေကိုလေလာမယ်။ဒါပေမဲ့မင်းကိုတော့ငါလာတွေ့အောင်မှာပါ။နှကမ်းမွေးတကယ်ပါလို့ပြောပြီးပုံမြင်နိုင်ငံကိုသူ့ပြန်တန်းထွက်သွားတယ်။နှကမ်းမွေးကတစ်စီကိုတတိုင်းထက်ကိုက်လိုက်တယ်။ပြီးတော့အိပ်ဖို့ပြင်လိုက်တာပေါ့။သူကနောက်နေ့ကျရင်တော့ဂျင်ဂီကိုငါတွေ့ရမှာပါလို့တွေ့မိပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။